ဗုဒ္ဓံပုစေမိဓမ္မံပုစေမိသံဃံပုစေမိပူဇော်ပါဠိအရှင်မြတ်ဗျာကျွန်တော်များပုံနဲ့တော့ပေရင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်မှဆရာထပေရင်မဲအပရိသတ်ဓမ္မရှင်ခုနှစ်သားသမီးအားလုံးဂျမ်းမချမ်းသာပါစေကြောင်းဥစွာပနမနှုတ်ခွန်းဆက်တာဆုတောင်းမေတ္တာပို့တာအပ်ပါတယ်မင်္ဂလာပါကျွန်တော်များပုံနဲ့တော့ပေရင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်မှဆရာရဲ့ပေတဲ့မဲ့အပရိသတ်ဓမ္မရှင်ခုနှစ်သားသမီးများမိမိတို့နေအိမ်၌တလာသောတရက်သောမုံမြတ်သောလာကြည့်နေတို့၌ကံပွင့်လက်ပွင့်လောက်တိုင်းကိုင်း၌ကြံတိုင်းစီတအကြစီရွယ်ချွတ်တော့အောင်မြင်စေခြင်းတော့အတွက်ယရိယာကောင်းလေးတစ်ခုလိုင်းမဲ့တင်ပြဆွေးနွေးပေးပါမှာပဲဖြစ်ပါတယ်။ခုဆရာတင်ပြပေးပါမှာကမေလ22ရက်5လပိုင်း22ရက်2024ဗုဒ္ဓဟူးနေ့မြန်မာတက္ကသိုလ်1386ခုနှစ်ကဆုံလာပြည့်နှစ်မြတ်ဗုဒ္ဓနေ့စေမဆောင်ရက်ဖက်ရည်ရည်လေးတစ်ခုညွှန်ကြားပေးမှာပဲဖြစ်ပါတယ်။ဒါလေးကတော့ဖန်ခွက်ကလေးတစ်ခတ်မှာသဲထည့်ထားတာပေါ့နော်။သဲတော်ဝက်ခန်းပေါ့နော်။ရွှေထီးတက်လန်။ဒါလေးကတော့ပြောမယ်ဆိုလို့ရှိရင်ရေမွေးပလင်ဒပလင်တန်ဖိုးနဲရများသည့်ဘာတနာမဟုတ်ရေမွေးပလင်းတပ်ပလင်းထည့်ပေးရမယ်ရေမွေးအမွေးနှမ်းတာပေါ့နော်ရေမွေးနော်ဟိုအမျိုးသမီးဆုံးအမျိုးသားသုံးရလို့တော့မဟုတ်ဘူးသိမြတ်တဲ့နှောင်းထားမိမိတတ်နိုင်နဲ့မိမိသက်ဆွမ်းတော့တရားတရားပေါ်မူတည်ပြီးတော့ရေမွေးပလင်းတပ်ပလင်းထည့်သိမ်းပေးရမယ်ကတ်လို့ပူဆော့ပဲပေါ့နော်ထောင်ပဲထားတာလဲပဲထားတာပေါ့နော်တင်ရောက်တဲ့ကလည်းပါမဆိုးတဲ့အတွက်ဆံလဲထားလိုက်တယ်ကတော့ကြည်ရတော့မိမိတက်ဆွမ်းတဲ့ပညာကျေစာကတော့1500ထည့်ထားတယ်။ရဟနာ3ခုထိတ်ထားပြီးတော့1500ချက်ထည့်သွင်းပေးမယ်ပေါ့နော်။1500ချက်ပေါ့နော်။ဒါ1500ချက်ကိုထည့်ပေးမယ်နော်။ဒီလက်မင်းများထဲမှာထည့်ပေးပါမယ်နော်။စတိလက်မဖြစ်ဖြစ်ဘိုက်ပကံများဖြစ်ဖြစ်ရတယ်။ဒါကတော့ညီဘဆောဟလာနော်ညီဘဆန်ကျော်တပတ်ကံညီဘဆန်ကမဲသူများသည့်ဗတ္တနာမဟုတ်တပတ်ကံစာပေါ့နော်။ဒါလေးကိုတေချာထဲမယ်နော်ဒီဟာလေးတွေကိုတေချာစုတောင်းမြတ်တာပို့ပြီးတော့ကတ်လို့ပူဆောင်မယ်ရွှေကြီးကတော့တက်လက်ပါပဲနော်ရှင်တော်မြတ်ဘုရားရဲ့မြတ်ဗုဒ္ဓနေ့မှာရှင်တော်မြတ်ဘုရားကိုရင်မှန်းပြီးတော့ကတ်လို့ပူဆောင်မှာစာရည်ဘဲချိန်မှာကတ်လို့ပူဆောင်မှာလဲမနက်6နာရီကနေမနက်9နာရီအတွင်းကိုကတ်လို့ပူဆောင်ပေးပေးပါတော်ဝင်တို့ဝတ္တရားတို့ဈေးအောင်ဈေးဝယ်တို့နဲ့ပတ်သက်ပြီးမအားမလိုက်ညနေ6နိုင်မှညနေ9နိုင်အတွက်ကတ်လူပါတညတာပူဇော်ထားပေးမယ်တညတာပူဇော်ထားပြီးလို့လာကြည့်ကြော်တရက်နေ့မေလ23ရက်နေ့ဂျာတာပဒီနေ့မှာမရှိစင်းရဲ့နှမ်းပါသူတို့ကိုလူငွေဝိထုငွေရေမွေးပလင်းနော်ညီဘဆန်ကျော်တပကံတို့ကိုစုံကျက်လူပေးပါရွှေထွေးကိုနေအိမ်ဖျားမှာကတ်လူပူဇော်ထားလို့ရတယ်တော့မဟုတ်ဆုံးလို့လည်းရပါတယ်။ညောင်ပင်တို့ဖျားတို့ဇေဒီတို့တင်းမြတ်တန်ညာဆုံးပြစ်လို့ရပါတယ်။နော်။တညတာကတ်လို့ပူဆောင်မယ်။ဇာရဲ့အခြားသားအယောင်အတွေ့ထီးလို့ရသလားဆိုမရပါဘူးခင်ဗျ။ရွှေထီးပဲဖြစ်ရမယ်။ဇာရဲ့၃လ၅လလို့လို့ရပါတယ်။အနိုင်ဆုံးဗုဒ္ဓမြတ်စွာရှင်တော်မြတ်ဖျားကိုမြတ်ဗုဒ္ဓနေမှာရွှေထီးတလက်စောင်းပြီးတော့ရွှေထီးတော်စောင်းပြီးတော့ကတ်လို့ပူဆောင်ခြင်းဖြစ်ပါတယ်။ဟုံနေကန်နေနေတာတွေလက်ပိတ်နေတာတွေအတိုက်ခတ်များနေတာတွေစိတ်မရှင်မပြားနေတဲ့လူသူတိုင်းအားလုံးမိမိတို့နေအိမ်၌ဗုဒ္ဓမြတ်စွာရှင်တော်မြတ်ဘုရားကိုကတ်လို့ပူဇော်ပေးပေးပါနော်ညီဘဆာတပကံလူငယ်ဝိထုငယ်1500ချက်ရေမွေးပလင်းဒပလင်းနော်ရုံရုံချီချီကတ်လို့ပါတလာတော့လာပြီမှတစ်ခါနော်တလာမှတရက်တော့လာပြီနေယုံယုံကြည်ကြည်မပြတ်မကွက်ဆောင်ရွက်ပေးခြင်းအဖြစ်လုပ်ငန်းကိုင်းငံစီးပွားလှလှပါများတိုးတက်အောင်မြင်မယ်စိတ်ကြီးကြမှာကိုကြီးချမ်းသာသွားလန်းသာလာလန်းသာရမယ်ယုံယုံကြည်ကြည်မပြတ်မကွက်ဆောင်ရွက်နိုင်စေဖို့ကျွန်တော်များပုံသက်တော်ဘေးရင်ဆရာရနိုင်ထွန်းမဆရာရဲ့ဘေးရင်မဲအပရိသတ်ဓမ္မရှင်ခုနှစ်သားသမီးများဗုဒ္ဓဟုလာမယ်ဗုဒ္ဓဟုအပတ်နောက်ဗုဒ္ဓဟုကဆုံလာပြည့်နဲ့ဗုဒ္ဓဟုနေ့ရှင်ဝေလူလေးစီးပွားဇာတာဥစ္စာပေါများလေရွှေထီးဆောင်ပြီးရှင်တော်မြတ်ဘုရားကိုကတ်လို့ပူဇော်မယ်မြတ်ဗုဒ္ဓနေ့နော်ကဆောင်လာပြည့်နေ့ယုံယုံကြည်ကြည်ပူဇော်မယ်ညောင်ကြီးသုံးလောင်းနဲ့နေထုနေမြတ်ရတ်ထုရတ်မြတ်ဖြစ်တယ်နော်မြတ်ဗုဒ္ဓနေ့
ယုံယုံကြည်ကြည်ကတ်လူပူဆော်ပါเนาะဤကဲ့သို့ကတ်လူပူဆော်ရခြင်းအကျိုးကျေးဇူးကြောင့်တလားမှာတရက်တော့နေထူးမှာကဆောင်လာပြီနေမှာကတ်လူပူဆော်ပြီးနေယုံလာပြီမတိုင်ခဲမှာအိုအိမ်တွင်စီးပွားငွေကြေးကျွေးမြီကိစ္စရဲ့ဟူသားများအားလုံးအောင်မြင်လို့လုပ်ငန်းကိစ္စစီးပွားများတိုးတက်အောင်မြင်နိုင်ပါစေလို့ကျွန်တော်များပုံနာတော်ပေးတဲ့စာရန်နိုင်ထူးမှာအင်းနေရာမှာသောမောကောင်းဆုံးတောင်းမြတ်တာပို့တာအပ်ပါတယ်ယုံယုံကြည်ကြည်မပြတ်မကွက်ဆောင်ရွက်နိုင်ကြပါစေလို့အထုမြတ်တာပို့တာအပ်ပါတယ်